မင်္ဂလာပါသားတို့သမီးတို့ရေဆရာတော့သားတို့သမီးတို့ကိုနည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေသင်ကြားပြသပေးနေတယ်ဆရာသိန်းစောဦးဖြစ်ပါတယ်ဒီတစ်ခါတော့ဆရာကသားတို့သမီးတို့ကို ဝက်နည်းပညာတွေကိုအကျွမ်းတဝင်ရှိလာအောင်လို့ဒီအကြောင်းအရာလေးတွေကိုရှင်းပြပေးချင်တာဖြစ်ပါတယ်ဒီနေ့ခေတ်မှာလုပ်ငန်းဆောင်တာကိစ္စတော်တော်များများဟာဝက်နည်းပညာနဲ့မကင်းကြတာမို့လို့တအားတို့သမီးတို့အတွက်အကျိုးရှိမဲ့သင်ခန်းစာလေးတွေဖြစ်မယ်လို့ယုံကြည်ပါတယ်ဒါကြောင့်ဒီအကြောင်းအရာလေးတွေကိုကြည်ညာအောင်တည်တည်ချာချာလိုက်ပြီးတော့လေ့လာဖို့ကတော့အရန်ရေးကြည့်ပါတယ်နော် တအားတို့သမီးတို့အနေနဲ့အခုဒီသင်ခန်းစာလေးတွေကိုပြီးဆုံးတဲ့အထိတည်တည်ချာချာလေးနားထောင်မှတ်သားကြမယ်ဆိုရင်အင်တာနက်နည်းပညာနဲ့ပတ်သက်တဲ့ဗဟုသုတလေးတွေအများကြီးရရှိစေမှာဖြစ်ပါတယ်ဒါ့အပြင် web နည်းပညာနဲ့ပတ်သက်တဲ့သင်ခန်းစာတွေဟာတစ်ခုနဲ့တစ်ခုဆက်ဆက်နေတာဖြစ်လို့နောင်လာမဲ့သင်ခန်းစာတွေလေ့လာဖို့အတွက်လည်းအရန်ကိုအကျိုးထူးရှိစေမှာဖြစ်ပါတယ် ကဲဟုတ်ပါပြီเนาะတအားတို့သမီးတို့ဝက်ဆိုတာဘာလဲရောသိကြလားဘာကိုခေါ်တာလဲသိကြရလားဟုတ်ပါတယ်အင်တာနက်နည်းပညာတွေကိုခေါ်ဆိုတာဖြစ်ပါတယ်တအားတို့သမီးတို့အရန်တော်ကြပါတယ်เนาะကဲဒါဆိုရင်တအားတို့သမီးတို့ကိုဆရာနောက်တစ်ခုမေးကြည့်ပါမယ် web page ဆိုတာရောဘာလဲသိကြလားအင်းဟုတ်ပါတယ် internet စာမျက်နှာကို web page လို့ call ဆိုတာဖြစ်ပါတယ်ဒါကိုတည်တည်ချာချာလေးပြောရမယ်ဆိုရင်တော့ web page ဆိုတာဟာ url လို့ ခေါ်တဲ့ internet လိပ်စာကိုပိုင်ရှိတဲ့ internet စာမျက်နှာဒါမှမဟုတ်ရင် digital စာမျက်နှာကို call ဆိုတာဖြစ်ပါတယ် url လို့ ခေါ်တဲ့ internet လိပ်စာဆိုတာကတော့ နောက်ပိုင်းမှာဆရာဆက်ပြီးတော့ရှင်းပြပေးပါမယ်เนาะအခုတော့အင်တာနက်စာမျက်နှာအကြောင်းကိုဆက်ပြီးတော့ရှင်းပြပေးပါမယ်အင်တာနက်စာမျက်နှာတစ်ခုမှာပုံစာအတန်နဲ့ရုပ်တန်အစရှိတဲ့ digital data လို့ခေါ်တဲ့သတင်းအချက်အလက်အရင်းအမြစ်တွေတစ်ခုကနေပြီးတော့အများကြီးအထိပါဝင်နိုင်ပါတယ်အင်တာနက်စာမျက်နှာတွေကိုတော့ computer ဘာသာစကားတွေဖြစ်တဲ့ ကုတ်တွေနဲ့ဖန်တီးပုံဖော်ထားကြတာဖြစ်ပါတယ်အလွယ်ကူဆုံးနဲ့အထင်ရှားဆုံးကုတ်အမျိုးအစားဘာသာစကားကတော့ HTML ပဲဖြစ်ပါတယ် website တစ်ခုမှာတော့ internet စာမျက်နှာတွေဟာတစ်ခုကနေပြီးတော့အများကြီးအထိလိုအပ်ချက်ပေါ်မှာမူတည်ပြီးတော့ဆက်ဆက်ပြီးတော့ရှိနေနိုင်ပါတယ်တစ်စုံတစ်ယောက် ဒါမှမဟုတ်ရင်တစုတစ်ဖွဲ့ရဲ့ဒိုမိန်အမည်တစ်ခုအောက်မှာဆက်ဆက်ပါရှိနေတဲ့ internet စာမျက်နှာတွေနဲ့အချက်အလက်တွေစုစည်းပေါင်းစပ်ထားတာကို website လို့ခေါ်ပါတယ်။ကဲအခုပြောသွားတဲ့အထက်ကဒိုမိန်ဆိုတဲ့အကြောင်းအရာကိုလည်းအပေါ်ကမရှင်းပြရသေးတဲ့ URL လို့ခေါ်တဲ့ internet လိပ်စာဆိုတာနဲ့ဆက်ဆက်နေတာဖြစ်လို့ နောက်ပိုင်းသင်ခန်းစာမှာဆရာဆက်ပြီးတော့ရှင်းပြပေးပါမယ်နော်အခုတော့ဆရာရှင်းပြလက်စာဖြစ်နေတဲ့ website ရဲ့အကြောင်းကိုဆက်ပြီးတော့သွားပါမယ် website ရဲ့သဘောကတော့ internet စာမျက်နှာတွေအပါအဝင်ဆက်ဆက်နေတဲ့အရင်းအမြစ်တွေကိုစာပါလို့ခေါ်တဲ့အများဝင်ရောက်ကြည့်ရှုနိုင်တဲ့ computer တစ်လုံးထဲမှာထည့်ထားပေးရမှာဖြစ်ပါတယ် အဲ့ဒီစာမျက်နှာတွေကိုကွန်ရက်ချိတ်ဆက်ထားတဲ့တခြားကွန်ပျူတာတွေကနေပြီးတော့ဝင်ရောက်ကြည့်ရှုနိုင်အောင်စီစဉ်ဆောင်ရွက်ပေးရတာဖြစ်ပါတယ်အခြားကွန်ပျူတာတွေကဆာဗာကွန်ပျူတာတွေကိုအလွယ်တကူဝင်ရောက်ကြည့်ရှုနိုင်ဖို့အတွက်လုံခြုံရေးအကာအကွယ်တွေအပါအဝင်သူတို့ရဲ့သတ်မှတ်ချက်တွေကိုဖြတ်ကျော်ရမှာဖြစ်ပါတယ်သတ်မှတ်ချက်တွေအများကြီးကို
ဖြတ်ကျော်နိုင်ဖို့အတွက်ကတော့တည်တံ့တီထွင်ဖန်တီးထုတ်လုပ်ထားတဲ့ browser လို့ခေါ်တဲ့ internet အသုံးပြုတဲ့ software တွေကိုအသုံးပြုရမှာဖြစ်ပါတယ်လူကြိုက်များပြီးတော့ထင်ရှားကျော်ကြားတဲ့ browser software တစ်မျိုးကတော့ google chrome opera mozilla firefox အစရှိသည်လို့ပဲဖြစ်ပါတယ်ဒါအပြင်ကွန်ပျူတာတွေဖုန်းတွေမှာသက်ဆိုင်ရာကုမ္ပဏီတွေကနေပြီးတော့အစင်သင်ထည့်သွင်းပေးထားတဲ့ browser တွေလည်းအများကြီးရှိပါသေးတယ်။အနှစ်ချုပ်ကိုဆရာပြန်ပြီးတော့ပြောပြရမယ်ဆိုရင်တော့ website တစ်ခုဖြစ်လာဖို့ဆိုရင်နံပါတ်1 computer set တွေနားလည်နိုင်တဲ့ကုတ်အမျိုးအစားဘာသာစကားတွေကိုအသုံးပြုပြီးတော့ web page တွေကိုဖန်တီးရမှာဖြစ်ပါတယ်။နံပါတ်2ကတော့ဖန်တီးထားတဲ့ website တွေကိုကွန်ပျူတာထဲမှာထည့်သွင်းရမှာဖြစ်ပါတယ်။နံပါတ်3အများသူငါဝင်ရောက်ဖတ်ရှုနိုင်မှု website ကို domain အမည်နဲ့ချိတ်ဆက်ပြီးတော့ internet လိပ်စာရယူရမှာဖြစ်ပါတယ်။ဒါဆိုရင်တော့ website တစ်ခုဟာစတင်ပြီးတော့လဲပတ်နေပြီလို့ပြောလို့ရပါတယ်။အဲ့ဒီလဲပတ်နေတဲ့ website ကိုဖွင့်ကြည့်နိုင်ဖို့ကတော့ browser software တစ်မျိုးမျိုးကိုအသုံးပြုရမှာဖြစ်ပါတယ် browser ရဲ့ address bar ထဲမှာ domain မီပါတဲ့ URL internet လိပ်စာကိုထည့်သွင်းပြီးတော့ကြည့်ရှုရမှာဖြစ်ပါတယ်ကဲဟုတ်ပါပြီเนาะအခုဆိုရင်တော့ဆရာတားတို့သမီးတို့ကို website တွေ web စာမျက်နှာတွေ web server တွေနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုရှင်းပြပေးခဲ့တာဖြစ်ပါတယ်။ဆရာရဲ့အခုဒီသင်ခန်းစာကိုတားတို့သမီးတို့နားလည်သဘောပေါက်နိုင်ကြမယ်လို့ယုံကြည်ပါတယ်။နောက်တစ်ပိုင်းမှာတော့ web လိပ်စာနဲ့ပတ်သက်တာတွေကိုတည်တည်ချာချာဆရာထပ်ပြီးတော့ရှင်းပြပေးပါမယ်နော်။ဟုတ်ပါပြီ။ဆရာရဲ့digital scale နဲ့ပတ်သက်တဲ့ဒီသင်ခန်းစာလေးကိုအခုလိုအဆုံးထိပါဝင်ပေးတဲ့အတွက်အရန်ကိုကျေးဇူးတင်ပါတယ်။နောက်သင်ခန်းစာတစ်ခုမှဒါရုသမီးတို့နဲ့ပြန်ဆောင်ကြမယ်နော်။ဆရာကတော့ဒါရုသမီးတို့ကိုနည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေသင်ကြားပြသပေးနေတဲ့ဆရာသိန်းစောဦးဖြစ်ပါတယ်။ဒါရုသမီးတို့အားလုံးပညာတတ်လူတော်လူကောင်းလေးတွေဖြစ်ကြပါစေ။အနာဂတ်မှာအများအကျိုးပြုနိုင်တဲ့အဖိုးတန်ရတနာလေးတွေဖြစ်လာကြပါစေအားလုံးကိုဆရာဒီနေရာနေပြီးနှုတ်ခွန်းဆက်ပါတယ်ဘိုင်ဘိုင်